ကောင်မလေးငယ်တယောက်နွားနို့တနုံတောက်လိုက်တဲ့အချိန်မှာပဲအမျိုးသားရဲ့ခေါင်းပေါ်မှာအမင်းရောင်စွမ်းအင်တွေဝေဝဲနေတာကိုတွေ့ပြီးရုတ်တရက်တုန်လှုပ်သွားခဲ့ပါတယ်သူမကအဲ့ဒီမျိုးသားဟာအကြောင်းမဖွယ်ကောင်းတဲ့ဘေးရန်ရဲ့တစ်ခုနဲ့ရင်ဆိုင်ရတော့မယ်ဆိုတာကိုအမြင်တွက်ချက်မိလိုက်ပါတယ်ဒါကြောင့်ကောင်မလေးကသူ့ကိုအကာအကွယ်ပေးတဲ့အဆောင်တစ်ခုပေးပြီးလူရှုတဲ့နေရာတွေကိုမသွားဖို့သတိပေးခဲ့ပါတယ်ဒါပေမဲ့အမျိုးသားကအသက်6နှစ်အရွယ်ကောင်မလေးပြောတဲ့စကားကိုတခုမှမယုံခဲ့ပါဘူးမကြခင်မှာပဲသူတို့ကအနီးနားကအကူအညီတောင်းတဲ့တစ်ခုကိုကြားလိုက်ရပါတယ်တိကျင်စိတ်ကြောင့်အမျိုးသားကတွားကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲအယူတစ်ပိုင်းလူမိုက်တစ်ယောက်ကအမျိုးသားစီကိုတန်းတဲမဲ့မပြေးဝင်လာခဲ့ပါတယ်အမျိုးသားကတရားခံရဲ့ဖမ်းဆွဲခြင်းကိုခံရတော့မဲ့အချိန်မှာပဲအကာအကွယ်ပေးတဲ့ဆောင်ကနေစွမ်းအင်တာအစီတစ်ခုရုတ်တရက်ထွက်ပေါ်လာပြီးလူမိုက်ကိုဓာတ်စီးလိုက်ပါတယ်ဒါပေမဲ့လူမိုက်ကအရှုံးပေးပဲနောက်တစ်ချိန်တိုက်ခိုက်ခဲ့ပေမဲ့စွမ်းအင်နိုင်ရိုင်းနဲ့တိုက်မိပြီးပက်လက်လန်သွားခဲ့ပါတယ်ဒါတွေအားလုံးကိုမြင်တော့အမျိုးသားကကောင်မလေးငယ်ပြောခဲ့တဲ့စကားကိုနောက်ဆုံးမှာတော့ယုံကြည်သွားခဲ့ပါတယ်ဖဲဒီနေ့မှာတော့ကောင်မလေးငယ်ကမျိုးထဲမှာလမ်းလျှောက်နေရင်ចောင်းသူလေးတယောက်ရဲ့ခေါင်းပေါ်မှာအမင်းရောင်စွမ်းအင်တွေရှိနေတာကိုလေ့ကြည့်ရင်တွေ့လိုက်ရပါတယ်သူမကဒီចောင်းသူလေးဟာအနေနဲ့ရင်ဆိုင်ရတော့မယ်ဆိုတာကိုအမြင်တွက်ချက်မိလိုက်တာကြောင့်ကောင်မလေးငယ်ကသူ့နောက်ကိုလိုက်သွားဖို့ဆုံးဖြတ်လိုက်ပါတယ်ចောင်းသူလေးကတရားခံတယောက်ရဲ့တိုက်ခိုက်ခြင်းကိုခံရတော့မဲ့အချိန်မှာပဲကောင်မလေးငယ်ကအချိန်မီရောက်လာခဲ့ပါတယ်သူမကလူဆိုးရဲ့ရှေ့မှာတင်ရဲကိုဖုံးခေါ်လိုက်ပါတယ်တရားခံကရောက်လာတာကကောင်မလေးငယ်တယောက်ပဲဖြစ်တာကိုမြင်တော့သူ့ရဲ့အဖေကိုသူတို့နှစ်ယောက်လုံးကိုဖမ်းခိုင်းလိုက်ပါတယ်နောက်တစ်စက္ကန့်မှာပဲကောင်မလေးကသူ့ရဲ့စွမ်းအားတွေကိုသုံးပြီးတရားခံကိုနေပြင်ပေါ်လဲကျသွားအောင်လုပ်လိုက်ပါတယ်နောက်ပိုင်းမှာတော့သူတို့ကဖြစ်ခဲ့တဲ့အကြောင်းအရာအားလုံးအတွက်ထွက်ဆိုချက်ပေးဖို့ရဲစခန်းကိုသွားခဲ့ကြပါတယ်အန်ဇာကောင်းတာကတော့ကောင်မလေးငယ်ကသူတို့ရှိခဲ့တဲ့အရာရှိရဲ့ခေါင်းပေါ်မှာလည်းအမင်းရောင်စွမ်းအင်တွေရှိနေတာကိုသတိထားမိလိုက်တာပါပဲသူမကသူ့မိသားစုမိဘေးအနေနဲ့ကြုံတွေ့နေရတယ်လို့တွက်ချက်ပြခဲ့ပါတယ်အရာရှိကကောင်မလေးပြောတဲ့စကားကိုကြားပြီးအန်သွားခဲ့ပေမဲ့တေချာအောင်လို့အင်ကိုဖုံးခေါ်ကြည့်လိုက်ပါတယ်ဘယ်သူမှဖုံးမကန်ခဲ့ပါဘူးအခုတော့သူထိတ်လန့်သွားပြီးကားနဲ့အင်ကိုမြင်ပြန်ခဲ့ပါတယ်သူအဲ့ဒီကိုရောက်တဲ့အခါမှာတော့တကယ်ပဲမိလောင်နေခဲ့ပါတယ်သူကယ်ဆယ်ရေးတင်တော့မဲ့အချိန်မှာပဲကောင်မလေးကသူမရဲ့စွမ်းအင်ကိုထုတ်သုံးလိုက်ပါတယ်မကြခင်မှာပဲရဲရရှိကသူ့သမင်းကိုကယ်တင်နိုင်ခဲ့ပါတယ်ခင်ဗျားတို့ရောမိလောင်မှုမျိုးကြုံပူးကြလားတကယ်လို့များအဲ့ဒီအချိန်တုန်းကခင်ဗျားတို့မှသာကောင်မလေးရဲ့စွမ်းအားတွေရှိခဲ့ရင်ဘာတွေလုပ်ခဲ့ကြမလဲ